အလေးကျဆောင်တဲ့ Christmas တကယ်ကြားတဲ့နှင်းဖြစ်ဖြစ်ဂွင်းစလေးနဲ့လှုပ်တဲ့နှင်းဖြစ်ဖြစ်ဒီနှင်းဆက်တွေကဆောင်းအလှဆင်လို့လူသားအားလုံးအေးချမ်းကြပါစေပေါ့ဟိုးအဝေးကြီးကကျဲကလေးရဲ့အလင်းဖြစ်ဖြစ်ဖျောင်းနိုင်မီနဲ့လင်းလင်းအလင်းတစဖြာထွက်ခြင်းကလူသားအားလုံးအတွက်အလင်းဖြစ်ပါစေပေါ့ဘယ်လင်မှာမွေးမွေးနွားတိန်ကုတ်မှာဖွားဖွားသူငယ်တော်ဖွားမြင်ခြင်းရဲ့ပုံဆောင်ချက်ကဒီလူသားရဲ့နှလုံးသားမှာနေရာပေးနိုင်ကြစေဖို့ပေါ့မငိမ့်ချမ်းသေးတဲ့ဒီကဘာမှာအယောင်အသွေးစုံနဲ့ရာသီပန်းတွေကတော့ငိမ့်ချမ်းစေဖို့ညော်ရည်တွေးလို့ပွင့်ဖူးနေလေကြရဲ့ဟုတ်ဒီတဆောင်းလေမီရှိရတယ်လောကသားတွေဝမ်းမြောက်စေဖို့လူသားအလုံးအတွက်အလင်းပေးဝေလို့ဒီလူသားတွေရဲ့နှလုံးသားတကားရှိမှရောက်နေပြီလေရေးဖွဲသူအိုက်ချီယာ